ဧပြီလ24ရက်ပြည်နှစ်သမ္မတရွေးကောက်ပွဲမှာအီမန်နွယ်မက်ခရိုနီလက်ရဆုံးသမ္မတလောင်းမာရင်လီပန်ရဲ့တမိုင်းဝင်စိန်ခေါ်မှုကိုကြော်လွှားပြီးအနိုင်ရတော့ခဲ့တယ်လို့ CNN ကဖော်ပြထားပါတယ်။ဆန်လာမဲစုစုပေါင်းရဲ့ 58.55 ရာခိုင်နှုန်းကိုမက်ခရိုကဧပြီလ24ရက်နေ့တွင်ရရှိခဲ့ရာနှစ်20အတွင်းဒုတိယချိန်အဖြစ်ပထမဆုံးပြန်လည်ရွေးကောက်တင်မြှောက်ခံရတဲ့ပြည်နှစ်ကောင်းဆောင်ဖြစ်လာခဲ့ပါတယ်။ယခုရွေးကောက်ပွဲဟာ2019ခုနှစ်ပြည်နှစ်သမ္မတရွေးကောက်ပွဲကိုမကြေပွဲနှွှဲခဲ့ခြင်းဖြစ်တော့လဲဥရောပနိုင်ငံအများစုကတော့စိတ်မသက်မသာဖြင့်စောင့်ကြည့်ခဲ့ကြပါတယ်။အကဲ၍လီဘန်နာသမ္မတဖြစ်ခဲ့မယ်ဆိုရင်ဥရောပတမက EU နဲ့အနောက်နိုင်ငံများအနေဖြင့်ပြင်းထန်တဲ့ဆက်ဆံရေးကိုအခြေခံကျချပြောင်းလဲစေနိုင်မယ်လို့မျှော်လင့်ခဲ့ကြပါတယ်။ EU နဲ့အနောက်အုပ်စုမဟာမိတ်များဟာကမ္ဘာအကြီးဆုံးစိန်ခေါ်မှုချုပ်ကိုရင်ဆိုင်ရမှာပါရီကိုအဓိကအခန်းကဏ္ဍမှာပါဝင်ရန်အားကိုးနေကြရာအထူးသဖြင့်ယူကရိန်းစစ်ပွဲမှာဖြစ်ပါတယ်။ယခုရွေးကောက်ပွဲတွင်လီဘန်ရဲ့စွမ်းဆောင်ရည်ကိုကြည့်မယ်ဆိုပါကလက်ရှိအခြေအနေပေါ်ထုတ်ပေါ်ပြောဆိုနိုင်ရတဲ့အစွမ်းရောက်နိုင်ငံရေးသမားများထံသို့ပြင်းထန်လူထုအာရုံစိုက်လာခြင်းရဲ့အရေးအယံကိုပြတ်တက်ခဲ့ပါတယ်။ရွေးကောက်ပွဲပထမအကြော်မှာလက်ဝဲဆုံးနဲ့လက်ရဆုံးကိုယ်စားလှယ်လောင်းများသည်မဲအရေအတွက်59ရာခိုင်နှုန်းကျော်စီရရှိခဲ့ကြပါတယ်။ဂျာနေမဲဆန္ဒရှင်နှုန်းမှာ28ရာခိုင်နှုန်းရပြီး2002ခုနှစ်နောက်ပိုင်းတကြော့ပြအမြင့်ဆုံးဖြစ်လာခဲ့ကြောင်းပြင်းထန်ပြည်ထောင်စုဝန်ကြီးဌာနရဲ့အဆိုအရသိရပါတယ်။ပါရီမြို့နယ်ရှိအီဖန်မြော်စင်အောက်တွင်စုဝေးနေတဲ့မက်ခရွန်ထောက်ခံသူများဟာရွေးကောက်ပွဲအောင်ဝဲခံတင်းကိုကြေညာခဲ့ပြီးတဲ့အခါ2000အားရဖြစ်ခဲ့ကြပါတယ်။အောင်ဝဲခံမေကွန်းထဲတွင်မက်ခရွန်ကခမရလို့တူးချင်းစီလိုတမနာဖြစ်စေရမယ်လို့ထဲတွင်ပြောကြပြီးလူထုကိုဂတိပြုခဲ့ပါတယ်။မိမိအားထောက်ခံသူများကိုကျေးဇူးတင်ရှိပါကြောင်း2019ခုနှစ်ကတည်းကပင်အစွန်ရောက်သမားများရဲ့အခွင့်အရေးကိုပိတ်ပင်ဖို့မိမိကိုမဲပေးကြခြင်းအားအတိမတ်ပြုပါကြောင်းမက်ခရွန်ကဆက်လက်ပြောကြားခဲ့ပါတယ်။ပြည်ထောင်နိုင်ငံရဲ့လက်ရှိရင်ဆိုင်နေရတဲ့ပြဿနာအလုံးကိုကိုင်းတွယ်ဖြေရှင်းသွားမယ်လို့သူကအာမခံခဲ့ပြီးယခုတမနာရာလူဒုတိယသက်တမ်းတွေပထမသက်တမ်းကိုတစ်ဆက်တည်းတာဝန်ယူတဲ့သဘောမဟုတ်ကြောင်းရှင်းပြခဲ့ပါတယ်။